ငါးယောက်စားရတဲ့ဘရင်သမီးဟိုးရှိရှိတော့ငါဈေးကြီးတစ်ခုထဲမှာအရန်ကိုချောပေါင်းလာပါတဲ့ကောင်မလေးဟာငါးရီရောင်းနေရပါတယ်တကယ်တော့သူမကဘရင်ကြီးရဲ့သမီးပဲဖြစ်ပါတယ်ဒီချောင်းကိုကြာကြာချင်းမှာတော့လူတွေဟာမယုံနိုင်အောင်ဖြစ်နေကြပါတယ်ဘာကြောင့်များဒီလောက်ချောပေါင်းလာပါတဲ့ဘရင်သမီးတော်ကဈေးထဲမှာငါးယောက်နေရတာလေအဲ့ဒီငါးယောက်နဲ့အမျိုးသမီးကအရန်ကိုချောတာမင်းသမီးလူတပားလိုပဲငါစဉ်းစားနေတာသူမကဘာကြောင့်များဒီလိုအလုပ်တွေလုပ်နေရတာလဲငါရောပဲစဉ်းစားနေတာသူမမကောင်းတဲ့အကျင့်တွေများရှိနေလို့များလားဟုတ်ပါပြီဒါဆိုရင်တော့ဘာကြောင့်များမင်းသမီးကငါရောက်နေရတာလဲဆိုတာကိုမမကပြောပြပါမယ်သူမဟာမာခိုနိုင်ငံကဘရင်ကြီးရဲ့တဦးတည်သောသမီးလေးပဲဖြစ်ပါတယ်သူမရဲ့နာမည်ကတော့အဲလန်လို့ခေါ်ပါတယ်ဘရင်ကြီးကသူမလိုချင်တဲ့ဇင်ငန်ပစ္စည်းမှန်သမျှကိုအမြဲတမ်းဖြည့်ဆည်းပေးလေရှိပါတယ်မင်းသမီးကစည်းစားကြောင်ပြီးတော့မောက်မာတက်တဲ့သူလေးဖြစ်ပါတယ်။သူမဟာဘသူ့ကိုမှအကောင်းမြင်စိမ့်နဲ့မကြည့်ပါဘူးတဲ့။မင်းတန်ရှင်းရေးလုပ်နေတာကြားလာပြီ။မြင်မြန်လေးလှုပ်ဆမ်းပါ။ဒီနေ့မှသူမဟာထူးဆန်းတဲ့ယောဂတစ်ခုကိုခံစားလာရပြီးတော့အရသာရှိတဲ့အစားအစာတွေကိုမစားခြင်းဖြစ်နေပါတယ်။စပူမူးတွေကတည်တည်ကြာကြာပြင်ဆင်ထားတဲ့အစားအသောက်တွေကိုတောင်လွှင့်ပြလိုက်ပါတဲ့။ဒီလိုပြင်းစရာကောင်းတဲ့စားစရာတွေကိုငါဘယ်လိုလုပ်ပြီးတော့စားချင်ပါလဲ။နင်တို့အားလုံးတည်တည်နေကြပြီလား။အဲလန်ဟာတနေ့ထက်တနေ့ပို့ပို့ပြီးတော့အားနည်းလာပါတယ်။ဘယင်ကြီးဟာသူ့သမီးအတွက်အရန်ကိုစိုးရိမ်နေပါတယ်။ဒါကြောင့်အဲ့ဒီယောဂကိုကုသပေးနိုင်မယ့်လူတွေကိုရှာဖွေခဲ့ပါတယ်။အခုတချင်တိုင်းပြည်တစ်ခုလုံးကိုကြေညာမောင်းခတ်လိုက်ပါငါသမီးရဲ့ယောဂကိုကုသနိုင်တဲ့ဘသူကမစိုးငါရဲ့သမီးနဲ့လက်ထပ်ပေးမယ်လို့ကြေညာလိုက်ပါအဲ့ဒီသတင်းကိုကြားတော့တိုင်းသူပြည်သားအများပြားဟာအမျိုးမျိုးသောအစားအသောက်တွေနဲ့သူတို့ရဲ့ကံကိုစမ်းဖို့ရောက်လာကြပါတယ်မင်းသမီးကိုကြွေးဖို့အကောင်းဆုံးအစားအသောက်တွေကိုယူလာကြပါတယ်ဒါပေမဲ့လည်းသူတို့အားလုံးဟာရှုံးနိမ့်သွားကြပါတယ်ခုချက်ချင်းဒီကနေထွက်သွားစမ်းနင်တို့ရဲ့အစားအသောက်တွေကဒီပြိုင်ပွဲမှာအတုံးမဝင်ဘူးအဲ့ဒီပြိုင်ပွဲဝင်နေကြတဲ့မှာတော့ထူးထူးခြားခြားစင်းရဲတဲ့လူတယောက်ပါလာပါတယ်။သူ့ရဲ့နာမည်ကတော့မိုက်ကယ်လို့ခေါ်ပါတယ်။သူဟာမင်းသမီးရဲ့အလကိုဆွဲလန်းလာကြောင်းနှစ်ပေါင်းများစွာသဘောကျနေခဲ့တာပဲဖြစ်ပါတယ်။သူဟာနန်းတော်ထဲဝေးကွာတဲ့နေရာမှာနေထိုင်ပြီးမယ်။အခွင့်အရေးကိုအရယူဖို့အခက်အခဲတွေကြားတဲ့ကနေလာခဲ့ပါတယ်။ရဲအတော်ကြာလမ်းလျှောက်ပြီးတော့နောက်ဆုံးမှာတော့နန်းတော်ကိုရောက်လာခဲ့ပါတယ်။လူငယ်လေးပြိုင်ပွဲဝင်မှုရောက်လာတာလား။ဒီဘက်ကိုသွားလိုက်ပါ။မိုက်ကယ်ကဘရင်ကြီးစီကိုတွားလိုက်ပါတယ်ကျွန်တော်ကခုလောလောဆယ်တော့ဘာမှမပြင်ဆင်လာခဲ့ပါဘူးဒါပေမဲ့ကျွန်တော်ကစပေါ်မှုတယောက်ပါအခြားသူတွေအချိန်ကြာကြီးချက်ပြုတ်ရတဲ့ဟင်းကိုကျွန်တော်ကအချိန်ခဏလေးနဲ့လုံနိုင်ပါတယ်တကယ်လားအဲ့ဒါကဘလို့ဟင်းများလဲမင်းအဲ့ဒါကိုချက်ဖို့အချိန်ဘလောက်ယူမလဲအဲ့ဒါကမင်းကြီးအတွက်အကောင်းဆုံးဟင်းပွဲဖြစ်မှာပါအဲ့ဒါကိုတော့အချိန်အတိအကျပြောနိုင်ပါတယ်ဒီဟင်းကိုပြီးဖို့အချိန်တရက်ကနေနှစ်ရက်အထိကြာနိုင်ပါတယ်။ဘယင်ကြီးနဲ့မင်းသမီးဟာအဲ့ဒီထူးခြားတဲ့ဟင်းကိုစိတ်ဝင်စားသွားကြပါတယ်။ငါမစားဘူးတဲ့ဟင်းလျာမှမရှိတာ။ငါဘယ်တော့မှသူ့ဟင်းကိုမြည်ကြည့်မှမဟုတ်ဘူး။ဒါပေမဲ့လည်းစမ်းကြည့်ရသေးတာပေါ့။အဲ့ဒါကဘာလဲဆိုတာကိုတော့ငါသိကျင်လာပြီ။ဘယင်ကြီးကအမိန်ပေးလိုက်တာနဲ့အဆောင်တွေကချက်ပြုတ်ဖို့ပစ္စည်းတွေယူလာကြပါတယ်။ဒါပေမဲ့မိုက်ကယ်ကအိုးတစ်လုံးနဲ့ရေအနှဲငယ်ပဲတောင်းဆိုခဲ့ပါတယ်။ဒါကြောင့်ပဲမိုက်ကယ်ရဲ့ဟင်းကိုပို့ပို့ပြီးတော့စိတ်ဝင်စားလာကြပါတယ်။မိုက်ကယ်ကဟင်းချက်ဖို့စတင်ပြင်ဆင်လာတော့တယ်။သူဟာပအဝင်ပစ္စည်းတွေကိုလျှို့ဝှက်စွာနဲ့ထည့်လိုက်ပါတယ်။မိုက်ကယ်ကမနေ့အစောကြီးကနေညနေတဲ့ဒီရေကန်နားမှာတိုင်ပြီးတော့ငားမြားနေခဲ့ပါတယ်။ဘယင်နဲ့မင်းသမီးကတော့စိတ်မရှိတာကြောင့်ခိုးပြီးတော့ကြည့်နေခဲ့ပါတယ်။အဲလင်အဲ့ဒီလူငယ်ကဘာတွေလုပ်နေရလဲငါနားမလဲတော့ဘူး။ဒါပေမဲ့သူကတော့ယုံကြည်မှုအပြည့်ပဲနော်။သမီးတို့ဘလို့အရသာရှိတဲ့ဟင်းဖြစ်မှလဲကိုအရန်ကိုစိတ်ဝင်စားနေပြီ။တညာနဲ့တရက်တာကုံဆုံးပြီးတဲ့နောက်မိုက်ကယ်ကမင်းသမီးတို့ဟင်းပွဲကိုယူလာခဲ့ပါတယ်။တရက်လုံးဘာမှမစားဘဲစောင့်နေရတာကြောင့်မင်းသမီးကအရန်ကိုပိုက်ဆံနေခဲ့ပါတယ်။ဒါကြောင့်မိုက်ကယ်ချက်တာတဲ့ဟင်းတွေအားလုံးကိုကုံအောင်စားလိုက်ပါတော့တယ်။ဒီရတာကအရန်ကိုစားလို့ကောင်းတာပဲ။အဲ့ဒါကစမ်းကြောင်းထဲကကိုယ်တိုင်ဖမ်းလာတဲ့ငါးကိုချက်ပေးထားတာပါ။ဒါနဲ့မင်းကြီးမင်းသမီးဟာအစ်စ်မြစ်နဲ့အစားအသောက်တွေကိုအမြဲတမ်းစားတောက်လေးရှိပါတယ်။သူ့မှာရွေးချယ်စရာတွေမရှိတဲ့အခါမှာတော့ဒီလိုတာမန်အစားအသောက်တွေကိုလည်းစားတုံးပါလိမ့်မယ်။ဒါကြောင့်ဟောဒီလိုတာမန်ဟင်းကိုချက်ပြုတ်ဖို့ဆုံးဖြတ်လိုက်တာပါ။
ไม่เกี่ยวฮะยูเอจะชิชิเน่ง่ายเหงาเช่นจะเอาเช่นนี้ก็ได้ไปพิบาร์เลยถ้ามาได้เมนต์มีไปซาลาเน่เช่นกันพิบิโรตุเช่าเดินเวกูกงซีบูบ้าที่ลุงเอเลียยังงูยังก้าวหน้าไปง่ายแต่มีกูเลยตุเน่เช่นจะท้ายโน่เปลี่ยนเลยตัวไหนเน่น่าดอไปยินจีก้าเมนต์มีกูไม่เกี่ยวเน่เลือดไปพิโรไม่เกี่ยวนี่เรื่องสิ่งกูเท่าไรบาร์เลยเมนต์มีก้าโร่ดอได้จีสวาเน่ไล่ตัวยาโร่รับบ่ ไม่เกี่ยงเมื่อมีกูลูกก้องพี่ลาซีบูน่าจะสิ่งเสียนุ่ยเลยสวยเกินไปเลยเอลังก์ตุลูจะนำมันมาอย่างไรเดทาวิเม่เป้ยากุมาจะบุมาชาร์จบุงาตุมาคุณยิ่งมาอย่างไรดิโลเน่ไม่เกี่ยงเองกูอยากลาเกจาวาเลยเอลังก์รอตุเน่ตุนี้ยามากูจะเก็บไว้สักเพียงนี้เก็บไว้ตุมาหาดิโลเน่จะได้บ้ามีกูนี้ยามเอลูจะข้ามมาเสียนสาเกบ้าบุเอลังก์งาก้าเสียเร่โมโซติอาบ้า งามาไปใส่มุสโลบ้ามาไม่ใช่บ้าบุอากูอาซางารูตูตูนี่ใจยังอ้าวพาพี่เหรองารูชอบมาเลยเป็นยังตมีกาพาเจ้าดิโลเอโอเลมาเนียมาเลยเอร่ารู้งาพามาไม่พี่เหรอบุเอเลนทาวิเมงารูเนียดูโจซายโนที่จะปูกองในเอ็นจีมาในไทยในมาบ้าเอเลฮะยังกูใส่โซนิบิเมที่เนียมาเนียมากูรอและแข็งไรไป อาก้ายันต์ตนาจะเอาเนี่ยไม่ต้องมีเลยเปะพาเจ้ามีอาที่เราเสียเรื่องตรงเนี่ยแล้วจะไปเก็บอะไรที่ขี้กาอย่างกูวิ่งเลยนั่นเราก็เปลี่ยนผู้เลยงาแล้วเรื่องก็ไม่มีดอกบูที่เราเนี่ยไม่เกี่ยห์ตายาบูจะจอดเรื่องกูในด้านทะเลสีไปแล้วเอลิงอาร์โรสีเรามางาอย่างยาบาร์เลยทาวิเม่ตุมาเย่มานาจีเรียนนาทาจังป้าวินจึงกาลูรันเอเล่เซมบีพี่นี่บาร์เลยงาดีกาเล่จะเข้ามาไม่ยังยาบาบูเรื่องกูทาวิเม่ไม่เกี่ยห์ก็รอในเส้นนี้ได้ต่างง
bare. Taja, ele, ariha, mayanga bene, tinitini, miani rabogue. Tuma pisanga, chitsia gane, marina lucore gamaligaro, hindi hira digo, a mere and shangi abare. Mariaga, nira ngamayangare, elinku chipido. Hi, triara wenda bare, nanamega, marina ba. Minzi yangara, same a pipinilu, a jambimlu lagedawa. Naga bajang, eri seere gamalisia, a jenyangu yamale. Bajang di loga de la don kakeniale. Sorry ba. ငါမရဲ့အကြံဉာဏ်ကိုမရှိနိုင်ဘူးတနေ့မှာမိုက်ကေကပြင်းပြင်းထန်ထန်နေမကောင်းဖြစ်သွားပါတယ်ဒါကြောင့်မိုက်ကေကအမဲလိုက်မသွားနိုင်ခဲ့ပါဘူးအိမ်မှာရှိတဲ့အစားအစာတွေကလည်းတနေ့ထက်တနေ့ကုန်လာခဲ့ပါတယ်ငါဘလို့လုပ်ရပါမလဲမိုက်ကေကလည်းခုထိနေရမကောင်းသေးဘူးအိမ်မှာရှိတဲ့အစားအစာတွေကလည်းကုန်တော့မယ်ငါမှလည်းပတ်စံကလုံးဝမကျန်တော့ဘူးအယ်လင်ကအရန်ကိုစိုးရိမ်နေခဲ့ပါတယ် တူမကိုတူမပြောင်းလဲဖို့စတင်ပြီးတော့ကြိုးစားလာခဲ့ပါပြီ။ဟုတ်ပြီ။ငါအဲ့ဒီငါးတွေကိုကိုအောင်ရှောင်းနိုင်ရင်တော့ပတ်စံရမယ်။နောက်တနေ့မှာအယ်လင်ကပြောင်းလဲလိုက်ပါတယ်။တူမဟာမာရီယာရဲ့စီကိုအကြံဉာဏ်တောင်းယူဖို့သွားခဲ့ပါတယ်။ငါကအယ်လင်မှာဟိုနီးကမင်းကိုကောင်းကောင်းမဆက်ဆံမိတဲ့အတွက်တောင်းမှန်ပါတယ်။ငါ့ကိုဇေယောင်းကောင်းတဲ့နီလေးပြောပြပေးလို့ရနိုင်မလား။မာရီယာကအယ်လင်ပြောင်
Siang kau jenah, mienya wedu pahat eriku, jenjen nana sesen bilai pa. Tahu jenah, mienya luka lugu la balik me. Eri cengasa, Elinha abang cucu ne, sienna papa siang ke bare, biro siang ya la le lugu ke bare. Tuma ha pasal ni mianji ku shanai la bare. Di cema Elinha po biro biasin ni ke bare. Hello, Mike. Ngama sihir mana riku usap ikan milo tama mare. Biro bayama temu mata ikan milo le nangda ya ni babi. Aku ga sabio ngaga dija pukau ne lupi ang ni roma ba. Sihir tu alu josa biro dija pukau ne buaku ni ba me. Mike ga tu mai ma piang le lau cibio an o ta ba le. Biro piang le ba le. Tergelo ngaga di na ngaya bayi me. Minggu piang le buat ngaga josa biro ni ke da. Ngama melu jene ayah along si de, minggu lo ayah ayangku jambu cahda anglo aku lo lo ni ayah apa? Turun ni ayah ha, mana mienya nenekku piala kejapare? Biro kenal de minggu lawe cikule, jemba kejapare? Okay wa, di ni dua pemilihan lo di lawe no, pemilihku jangan terdesoi no, channel ini kule like and subscribe lupa memilih no, nanti titi to pemilihan piala kebau me.